မင်္ဂလာပါအခုကျမရောက်ရှိနေတဲ့နေရာကတော့ဆီယာတယ်ရဲ့မြောက်ဖက်မှာရှိတယ်တနာရီလောက်မြောက်ဖက်ကိုလာမယ်ဆိုလို့ရှိရင်တွေ့ရတဲ့ Mount Vernon ဆိုတဲ့ city မှာပါအခုကျမနောက်မှာတွေ့ရတဲ့အိမ်လေးကဒီ Mount Vernon city မှာရှိတဲ့အိမ်လေးတစ်လုံးမှာကျမရဲ့ဒီ buyers တွေကိုလိုက်ပြရင်းနဲ့အခုဒီကိုရောက်နေတာပါဒီအိမ်လေးကဆိုရင်9သိန်းခွဲဝန်းကျင်တန်ဖိုးရှိပါတယ်သူကအိတ်ခမ်း၄ခန်းပါတယ်အင်တာရေချိုးခန်း3ခုကား garage က2ခု square feet က2200ဝန်းကျင်ရှိပါတယ်အခုဒီအိမ်လေးကစောက်ထားတာဆိုရင်2013ဝန်းကျင်အားဆိုတော့10နှစ်လောက်ရှိပြီ Mount Vernon City က Seattle နဲ့ရင်းမဝေးတဲ့အပြင်ဒီနေရာလေးကလည်းတောင်နေနဲ့တိတ်ဆိတ်ငြိမ်သက်ပြီးတော့ရန်ကိုချစ်စရာကောင်းတဲ့မြို့လေးပါအခုဒီအိမ်ထဲမှာဘာတွေပါလဲဆိုတာကိုကျမနဲ့အတူတူလိုက်ကြည့်မယ်နော်ဒီရက်ကွက်လေးကအိမ်အသစ်တွေရွယ်တန်းစီပြီးတော့ဆောက်ထားတာ subdivision လုပ်ထားတာပါအဲ့တော့အားလုံးကတသက်ရရက်နဲ့အိမ်လေးတွေကလည်းညီညီညာညာနဲ့အရင်ချစ်ဖို့ကောင်းတယ်သူကဈေးနဲ့နီးတယ်ကျောင်းနဲ့နီးတယ်စေကဆေးရုံလေးနဲ့နီးတယ်ဒီ Mount Vernon ရဲ့ Town Center လို့ခေါ်တဲ့မြို့လေကောင်လေးနဲ့လေ9မိနစ်6မိနစ်လောက်ကားနဲ့မောင်းရုံပဲအိမ်ထဲကိုဝင်လိုက်ပြီဆိုတာနဲ့ညာဘက်မှာအေခန်းလေးရှိတယ်သူ့ရဲ့အနောက်မှာတော့ထမင်းစားကန်ဘယ်ဘက်အချမ်းကနေအိမ်အနောက်ဘက်ကိုပတ်သွားလို့လဲရတယ်အိမ်ရဲ့အနောက်ဘက်ချမ်းမှာဆိုရင်လေ family room အခန်းကျယ်တစ်ခုပါတယ် fireplace လည်းပါတယ်ပရင်းပေါက်တွေလည်းအများကြီးရှိပြီးတော့လင်းရောင်လည်းတော်တော်လေးကောင်းတဲ့နေရာပါပြီးရင်သူ့ရဲ့ညာဘက်ချမ်းမှာဆိုရင်တော့ kitchen မှာဆိုရင်လည်းအိမ်အသစ်မို့လို့appliances တွေအကုန်လုံးက stainless steel တွေကိုအသုံးပြုထားတယ်။ပြီးရင် cabinets တွေကလည်းအများကြီးပဲရှိတဲ့အတွက် storage လုပ်လို့ရတယ်။ဒါကတော့အိမ်ရဲ့အနောက်ဘက်မှာရှိတဲ့ deck ကလေးပါ။အပေါ်ဓာတ်ကိုတက်လာမယ်ဆိုရင်အိတ်ခမ်း၄ခန်းနဲ့အင်တာရေချိုးခန်း2ခန်းကိုတွေ့ရမှာပါ။အခုဒီညာဘက်မှာကတော့ကလေးတွေအတွက်အခန်းနည်းနည်းကျင်းတယ် closet တော့ပါတယ်။တယောက်အိတ်ကလေးမဲ့အဆင်ပြေလိမ့်မယ်။ဒါကလည်းနောက်ထပ်ကလေးတွေထားတဲ့အခန်းဒီခန်းကတော့နည်းနည်းကျယ်တယ်ကလေးတွေနေဒါမှမဟုတ်ရင်ဧည့်သည်တွေအတွက်အဆင်ပြေတယ်အခုနောက်ထပ်တတိယခန်းကကြတော့ full size ပါ queen bed ထားလို့ရတယ် office အနေနဲ့လည်းသုံးလို့ရပါတယ်နောက်ဆုံးတွေ့ရတဲ့အခန်းကတော့ master bedroom သူကပိုပြီးတော့ကျယ်တယ်ကရင်က queen size king size အပြင်တခြား dresser တွေပါထားလို့ရတဲ့နေရာရှိတယ်ဒါကတော့ primary bedroom သူက privacy ရှိတယ် standard shower bed tent နဲ့ double sink နေလေဒီခန်းထဲမှာပါတယ်နောက်ပြီးတော့ walk-in closet လည်းပါတယ် walk-in closet ကလည်းတော်တော်လေးကျယ်တယ်အခုတွေ့ရတဲ့ bathroom ကတော့ဒီအပြင်ကအခန်းကလူတွေသုံးဖို့အတွက်ပါကလေးတွေသုံးဖို့အတွက်ပါအခုဒီ Washington State က Mount Vernon City မှာရှိတဲ့ဒေါ်လာ9သိန်းခွဲတဲ့အင်္ဂလိပ်ကိုဘယ်လိုထင်လဲဆိုတာကို comment ရေးခဲ့အောင်နော်အိမ်ချမ်းမြေနဲ့ပတ်သက်ရင် Washington State မှာသာမဟုတ်ဘူး US တနိုင်ငံလုံးမှာကျမကကူညီပေးနိုင်ပါတယ်